ကချင်ပြည်နယ်တွင်းကပူတာအုံမြို့နယ်မှာ2020ရွေးကောက်ပွဲအတွေ့အကျိုးသိမ်းမဲတွေကိုအောက်တိုဘာလ29ရက်နေ့ကစတင်ပြီးတနင်္ဂနွေလုံးဒန်းသူမဲပေးခွင့်ရရှိခဲ့ပြီးမဲစတင်ပေးတဲ့ပထမနေ့မှာပဲโจသိမ်းမဲလာပေးတဲ့သူ6000ကျော်ရှိတယ်လို့ပူတာအုံမြို့နယ်ရွေးကောက်ပွဲအရာရှိကပြောဆိုပါတယ်လက်ရှိကာလမှာကိုဗစ်ဖြစ်ပွားနေတဲ့အတွေ့ရွေးကောက်ပွဲပြင်ဆင်ဆောင်ရွက်နေတဲ့နေရာမှာအရင်ရွေးကောက်ပွဲတွေထက်နှစ်ဆလောက်ပိုပြီးပြင်ဆင်ရတယ်လို့လည်းဆိုပါတယ် မဲလာပေးတဲ့သူတွေအတွက်ចမ်းမာရေးလမ်းញွန်ចិត្តတွေအတိုင်းဆောင်ရွက်တာចမ်းမာရေးဝန်နှံတွေကទីကြားအခန်းတွေကနေစောင့်ကြည့်မှုတွေပြုလုပ်နေတာရှိပေမဲ့တချို့မဲရုံတွေမှာတော့လူစုလူဝေးဖြစ်ပေါ်နေတာရှိတယ်လို့จุတင်မဲပေးသူတွေကပြောဆိုပါတယ်။ပူတာအုံမြို့နယ်အတွင်မှမဲဆန္ဒရှင်ဥယျေပေါ်မှုတွေပြီးမဲရုံပေါင်း58ရုံပြင်ဆင်ထားတာကမဲရုံဝန်ထမ်း900ဝန်းကျင်ထားရှိထားတယ်လို့လည်းသိရပါတယ်ခင်ဗျာ